Okay, ခုနောက်ထပ်ကြာပြီမှာတော့ကျွန်တော်တို့ Photoshop CS5 ကိုဖွင့်လိုက်ပါ Photoshop CS5 တဲ့ဒီ edit edit တဲ့ကကျွန်တော်တို့edit တဲ့လေ file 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 နဲ့ရပါ file နဲ့ save save တဲ့အကြောင်းပေါ့နော် save ဒီ file နဲ့မှာဆိုရင် format 3ခုအကြောင်းပေါ့နော် okay ကိုလုံးမဲ့တပုံလေးကို file ကိုသွားမယ် open ကိုသွားမယ်ကျွန်တော်လုံးမဲ့တပုံလေးတပုံယူလိုက်ပါယူပြီးသွားရင်ကျွန်တော်တို့ကဒီမှာ login နဲ့ site ကိုချိုးမယ်เนาะတပုံတပုံလုံးမဲ့ဆိုရင်ကျွန်တော်တို့အရင်ဆုံး login နဲ့ site ကိုချိုးပါဒီမှာဆိုရင်တစ်စစ်ဆက်နှစ်ချိုးလိုက်တယ်ကျွန်တော်မျိုးပါเนาะဒါဆိုရင်ကျွန်တော်မကြိုက်ပါဘူးကြိုက်ပြန်အမှန်ကြီးချစ်လိုက်တယ် control order ဆက်ကိုတစ်ချက်နှိပ်လိုက်ရင်မူရင်းပုံလေးပြင်ရမှာဖြစ်ပါတယ် control order ဆက်နော်ကွန်တိုအော်ဒါဇက်နှိပ်လိုက်တယ်မူရင်းပုံလေးပြင်ရလာဒါဆိုရင်ကျွန်တော်ဒီနေရာလေးကိုတစ်ချက်နှိပ်ပြလိုက်ပါမယ်ဒီမြားလေးကိုဒါဆိုရင်12လက်မှ10လက်မှဖြိုပါပြီဒါဆိုရင်ကျွန်တော်တို့ဆွဲလိုက်ဒီလိုပုံလေးရလာမယ်ဒါဆိုရင်ဒီနားလေးမှာမောက်လေးနဲ့ရွှေ့ပြလို့ရတယ်โอเคကျွန်တော်ဒီလောက်မှစိုက်ချိုးမယ်ဒီမှာအမှန်ကြီးလေးကိုနှိပ်ပြလိုက်တယ်ဒါဆိုရင်စိုက်ချိုးပြီးသားလေးရပြီပြီးရင်တော့ကျွန်တော်တို့ကွန်တိုဂျီလေးနဲ့ပွားလိုက်ပွားပြီးသွားပြီဆိုရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ဒီပုံလေးကိုကျွန်တော်တို့ကကာလာချိန်ကြည့်မယ် control p လေးနဲ့ရှင်းသင်ခန်းစာမှာပြောခဲ့တယ်နော်ကာလာ value ကိုတွားခြင်း in the adjustment ဒီမှာကာလာ value control p သူ့ရဲ့ shortcut key อ่ะဒါလေးကိုနှိပ်ပြီးတော့ကျွန်တော်တို့နည်းနည်းလေးအနည်းအောင်တန်းမယ်ဟဲ့လားကာလာချိန်လိုက်တယ်ကျွန်တော်တို့ကဒီမှာမူရင်းပုံကိုမကြိုက်လို့ဒါလေးကိုမျက်စိမိတ်ကြည့်လိုက်မယ်နော်လေယာလေးကိုမျက်စိမိတ်လိုက်မယ်ဆိုရင်ဒီအောက်ကဖြူခွက်ဖြူရော်လေးဒီမှာကတော့နီနီလေးနဲ့အယောင်လေးတောက်ဝင်မှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့က control a လေးနဲ့ထပ်ချိန်အောင် control ရဲ့ a ရဲ့ control ရဲ့ a လေးရဲ့ကိုနှိပ်လိုက်ပါဒါဆိုရင်တော့အလင်းမောင်ချိန်တဲ့ဟာလေးရအောင်တကယ်လို့ control a မနှိပ်ချင်အရှိတင်ကန်းသားမှာတင်ခဲ့ပြီးသားပါ image adjustment ဒီမှာ level control a သူ့ရဲ့ shortcut key ဒါလေးကိုနှိပ်မယ်နှိပ်ပြီးတော့ကျွန်တော်တို့ကဒီလင်းမောင်လေးပါကျွန်တော်တို့ထပ်ချိန်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ပုံ edit လုပ်ပြီးသွားပြီเนาะ photo edit လေးလုပ်ပြီးသွားပြီဆိုတော့ကျွန်တော်ပုံလေးကိုမှိတ်ကြည့်မယ်ဆိုရင်တအားကွာချသွားပါပြီဒီလိုကွာချသွားတဲ့အချိန်မှာကျွန်တော်တို့ကဒီပုံလေးကိုလိုချင်တယ် save မယ်ဆိုရင်ကျွန်တော်တို့ဘယ်ကိုသွားမလဲဆိုတော့ဒီမှာ file file ဆိုတာလေးကိုသွားလိုက်ပါဒီ file ဆိုတာလေးကိုသွားပြီးတော့ကျွန်တော်ဆင်းလာခဲ့လိုက်ဒီမှာ save ဆိုတာရှိပါတယ် save เนาะဒီ save ကဆိုရင်သူ့ရဲ့ shortcut key ကshift control s ကိုနှိပ်မယ်ဆိုရင် cf ဒီကိုတန်းရောက်ပါတယ်အဲ့တော့ကျွန်တော်တို့ဒီကနေသွားလိုက်တယ် file cf ဒီ cf လေးကိုနှိပ်လိုက်မယ်ဒီ cf လေးကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ကဒီမှာ desktop ကိုယူယူမယ်ကိုထားခြင်းတဲ့နေရာပေါ့နော်ဒီမှာ desktop ဒီနေရာမှာကျွန်တော်တို့ကနာမည်ရေးပေးမယ် aung နော်နာမည်ရေးလိုက်တယ်ဒီမှာကျတော့ဒါ file name ပေါ့နော်နာမည်ရေးတာဒါ file name ကျွန်တော်တို့ save မဲ့ file name ဒီမှာကျတော့ format format ကဘာ format နဲ့ save မှာလဲဒီမှာသူရေးထားတာက Photoshop PSD နော် PDD ဒီ format နဲ့ဒီရာကို PSD format လို့ခေါ်ပါတယ် PSD လေးပြနေတယ်နော်ဒီမှာ PSD format ဆိုတာကတော့ကျွန်တော်တို့ Photoshop ရဲ့ format ဖြစ်ပါတယ် Photoshop ရဲ့ PSD format ဖြစ်လို့ဒီ format ကကျွန်တော်တို့နောက်ဒီပုံလေးကိုပြန်လဲပြုပြင်ခြင်းသေးတယ်ဒီ layer အတိုင်းလေးဒီဘက်မှာ layer ကြည့်ပါဒီဘက်က layer ပေါက်လေးဒီ layer ပေါက်လေးအတိုင်းနှစ်ခုနှစ်ပုံမြင်ခြင်းသေးတယ်ထည့်လိုက်တာနဲ့เนาะပြန်လဲပြုပြင်ခြင်းသေးတယ် Photoshop နဲ့ပုံလေးကိုပြန်လဲပြုပြင်ခြင်းသေးတယ်ဆိုရင်เนาะကျွန်တော်တို့ဒီ Photoshop PSD format နဲ့စေးပါတယ် Okay ကျွန်တော်တို့ဒါဆိုရင်ဒီမှာတပုံစေးကြည့်မယ်เนาะဒါဆိုရင်ကျွန်တော်တို့ပုံလေးက desktop မှာဝင်သွားပါပြီအဲ့တော့ကျွန်တော်တို့ကြည့်လိုက်မယ်ထောဒီမှာAUND เนาะ NN ဆိုတော့ဒီမှာဒီပုံလေး desktop မှာဝင်လာပြီဖြစ်တယ် desktop မှာဝင်လာပြီဖြစ်တော့ကျွန်တော်တို့ဖွင့်ကြည့်လိုက်ပါဒီမှာเนาะဒီပုံလေးရလာပြီကျွန်တော်တို့ edit လုပ်ထားတဲ့ပုံလေးမူရင်းပုံနဲ့မတူပါဘူးဒါလေးကိုကျွန်တော်တို့ right click နှိပ်လိုက်ပါဒီပုံမှာ right click နှိပ်ပြီးဒီမှာဒီအောက်ကပုံလေးကိုနှိပ်တယ်မယ်ဒါဆိုရင်ဒီမှာ format က PSD format နဲ့တွေ့ရမှာဖြစ်နေပါတယ်เนาะ okay ဒါဆိုရင်ကျွန်တော်တို့ကဒီပုံလေးကိုပိတ်လိုက်မယ်ဒါဆိုဘာမှမရှိတော့ဘူးเนาะဘာမှမရှိတော့ဘူးခုနကကျွန်တော်တို့ဒီမှာဒီပုံလေးကိုခေါ်မယ်ဒီပုံလေးကိုခေါ်ဖို့ကျွန်တော်တို့ဘယ်လိုသွားမလဲ open open ကိုသွားပြီးတော့ကျွန်တော်တို့ဒီမှာ desktop
Di desktop mah jono lu dicek sila biro layar di baga aline PP di PP suai me layar me. Oh di mana? Di pungli di mana? AUNG, no? AUNGN, no? Di nali mah di pungli di pungli lu dicek sila biro open open lah. Dah soin tu ya fanya PSD ni si darab silo di bawah bama lah di mana? PSD soviet di mana? Final meline pungli bade di mana jiba? No, di ni alim apa ni barat PSB. No video tak cukup tu kat tujuh raga. Purushone, Purusho fine, Purusho fine. Fiatet PSD format ni serat tu. Tu kat di mana? Background ni nak cukup apa ni barat? No, awam background ni tu cukup apa macam jenaruk pihon pihon bila apa ni? Di bawah ni tu jenaruk pihon pihon macam ni, senpi barat. No, di bawah ni tu jenaruk pihon le pihon macam ni, jenaruk di mana? Tapi itu pelu ya di de, kalau mungkin boleh lejam, kalau nak pahing ni ya lah macam apa de. Okay, kalau mama hubungan ni jenaruh apa, taro PSD finance sih lah, taro purushoye PSD finance sih lah macam apa de, di purushoye PSD finance sih lah itu, jauh jauh macam apa de. Okay.